ကြောက်ဖြတ်ခြင်းကနေကျွန်တော်တို့ဘာတွေအကျိုးရှိလာမလဲကျွန်တော်တင်တန်းမှာတင်ပေးတယ်ဝယ်ဖြတ်သွေးအောင်သူခန္ဓာလေးနဲ့တူတင်ပေးတယ်အဲ့တော့ကြောက်လုံငံလုံးမယ်နော်ဆိုရင်ကျွန်တော်ဖြတ်တဲ့အပိုင်းကလည်းအရေးကြီးတဲ့အပိုင်းဖြစ်တယ်အဲ့တော့ဖြတ်တဲ့သဘောတရားကိုမတည်ဘူးနော်ဆိုရင်အပွင့်လုပ်ဖို့ကကြောက်ဝယ်တဲ့အခါမှာဖြတ်တဲ့အခါမှာဘယ်နှပွင့်ထွက်မလဲဆိုတော့အမြင်ကိုမှမရှိနိုင်ဘူးဖြတ်ခြင်းကနေကျွန်တော်တို့ပထမဆုံးအနေနဲ့ဖြတ်နှန်းတွေကိုမှန်မှန်ကန်ကန်တည်လာနိုင်မယ်ပယ်မကြအောင်ထုတ်တက်လာမယ်နော်နံပါတ်1အချက်အနေနဲ့အဲ့တော့ကျွန်တော်အဲ့လိုမျိုးမှန်မှန်ကန်ကန်ဖြတ်နှန်းတွေကိုခမန်းတက်လာတယ်ဆွဲတက်လာတယ်ဖြတ်တက်လာတယ်ဆိုရင်နံပါတ်2ချက်အနေနဲ့ဘယ်မှာသွားပြီးအကျိုးဖြစ်ထွန်းမလဲဆိုရင်တွေးတဲ့နေရာမှာအကျိုးဖြစ်ထွန်းသွားမယ်ဖြတ်တဲ့နေရာမှာကိုကပုံကြကြနဲ့တီတီချာချာလေးဖြတ်ခဲ့တယ်ဆိုရင်တွေးတဲ့နေရာမှာကျွန်တော်တို့ကများသောအထောက်အကူဖြစ်တယ်ပုံမကြတဲ့ကြောက်ကိုတွေးတဲ့နေရာမှာအရန်ကြတယ်အဲ့တော့ပုံကြအောင်ဖြတ်ခဲ့တဲ့ကြောက်ကကျွန်တော်တို့တွေးတဲ့နေရာမှာခဏလေးနဲ့တင်တွေးတာပြီးသွားနိုင်တယ်အဲ့တော့နံပါတ်1ချက်ပေါ့နော်အားလေးဖြစ်တယ်အဲ့တော့ကျွန်တော်ကဖြတ်တဲ့အခါမှာကကြောက်ဆိုတာဘယ်တော့နေမညီဘူးအဲ့တော့တစ်ဖက်မှာကကြောက်စီကောင်းတယ်ဆိုရင်မှတစ်ဖက်မှာကြောက်စီရော့နေနိုင်တယ်အဲ့တော့တစ်ဖက်မှာအမြုပ်ဆန်ရှင်းတယ်ဆိုရင်မှတစ်ဖက်မှာအမြုပ်ဆန်လေးတွေပါနေနိုင်တယ်ဘယ်ဟာကိုခေါင်းဘက်ထားမလဲဘယ်ဟာကိုဖင်ဘက်ထားမလဲဒါလေးကိုစဉ်းစားရမယ်ချက်ဖြစ်သွားပြီကြောက်စီရောတဲ့ဟာနဲ့ကြောက်စီကောင်းတဲ့ဟာလေးကြုံလာခဲ့တယ်နော်ဆိုရင်ကြောက်စီကောင်းတဲ့ဟာလေးကိုခေါင်းဘက်မှာတည်ပြီးတော့အပွင့်ပုံစံစပေါ်ခဲ့အဲ့တော့အမြုပ်ဆန်ကလုံးလုံးအပွင့်ထဲမှာဖယ်လို့မရတော့ဘူးတစ်ခုတော့ကတော့ထဲမှာထည့်ရမယ်နော်ဆိုအဲ့အမြုပ်ဆန်လေးကိုဖင်ဘက်မှာထားပြီးတော့ကျွန်တော်အပွင့်ပုံပေါ်ခဲ့ဒါဆိုရင်ဈေးတန်းတစ်ခုအနေနဲ့ကျွန်တော်တို့မရော့နိုင်ဘူးအဲ့အနေကျွန်တော်တို့ကအကျိုးကျေးဇူးများစွာဖြစ်ထွန်းလိမ့်မယ်အဲ့တော့ကျွန်တော်တို့ကကျွမ်းကျင်ကိုကဖြတ်တတ်တယ်နော်ဆိုရင်နံပါတ်3ချက်အနေနဲ့ဖြတ်ချင်းကနေလဲကြောက်လုံငန်းထဲမှာရက်တည်လို့ရတယ်ဝိုင်းထဲမှာကြောက်လုံငန်းလုံနေတဲ့တူထဲမှာလိုက်ပြီးတော့လေ့လာကြည့်လိုက်ကြောက်တမားတိုင်းအားလုံးဖြတ်တတ်တာတွေးတတ်တာမဟုတ်ဘူးအဲ့တော့ကိုကကျွမ်းကျင်ဖြတ်တတ်တယ်နော်ဆိုရင်ဖြတ်တဲ့လုပ်ငန်းစဉ်တစ်ခုအနေနဲ့ကိုကြောက်လောကထဲမှာရက်တည်လို့ရတယ်တနန်းဖြတ်ရင်အနည်းဆုံး2000ပဲဖြတ်တာကိုကျွမ်းကျင်ဖြတ်တတ်တယ်နော်ဆိုရင်ဖြတ်တဲ့လုပ်ငန်းအနေနဲ့လည်းကျွန်တော်ကကြောက်လောကထဲမှာရက်တည်လို့ရတယ်ဆိုတာလေးကိုကျွန်တော်ပြောချင်ပါတယ်